ဒီပိုင်းမှာတော့ကျွန်တော်တို့ WordPress theme တစ်ခုရေးအပိုင်းကိုစပြီးတော့စတော့မယ်ပေါ့နော်။ WordPress theme develop မှာအပိုင်းကိုစတော့မယ်။အဲ့တော့အဲ့ဒါမစခင်အရေးဆုံးပြောစရာရှိတာကဒီချင်အခုဒီကိုလာ join ရတဲ့မှာပေါ့နော်။ WordPress နဲ့အစိမ်းသက်သက်ဟိုမှာ WordPress site တစ်ခုလုပ်ဖို့သေးဘူး။ဒါမှမဟုတ်ရှင် WordPress ကိုခေါင်းအောင်သုံးချတတ်သေးဘူးဆိုလို့ရှိရင်ကျွန်တော်အရင် WordPress CMS Essential ဆိုပြီးတော့အလွယ်တကူသုံးလို့ရအောင်သင်ပေးခဲ့တဲ့ WordPress course ရှိပါတယ်အဲ့ဒါကို YouTube ကျွန်တော်ဒီ YouTube channel မှာရှာကြည့်လို့လည်းရတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဒီစနစ်တကျလေ့လာကျင့်တဲ့ဆိုလို့ရှိရင်တော့ဒီ WordPress OR မှာ LAN WordPress ဆိုတဲ့ program ရှိပါတယ်အဲ့ program မှာဆိုလို့ရှိရင်ဒီ WordPress ကို Gutenberg သုံးပြီးတော့ပေါ့နော် Gutenberg version နဲ့တကျစနစ်တကျသင်ပေးထားတဲ့အပိုင်းရှိရပါတော့အဲ့ဒါကိုတပိုင်းရေးသေးလိုက်လေးလာပါရင်တော်တော်လေး perfect ဖြစ်တယ်ပေါ့နော်ကျွန်တော်လည်းအချိန်ရတဲ့အခါကျရင်တော့အချိန်ရမှာဟိုဥစားအခုဟိုပညာရဏလုပ်ပြီးတဲ့ platform တစ်ခုနဲ့ချိန်ထားတယ်အဲချိန်ထားလို့တကယ်လို့သူတို့ဘက်ကဒီ WordPress နဲ့ပတ်သက်တဲ့ course တင်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ course ကို reference လုပ်ပြီးတင်သွားမှာပါဒီ program ကို reference လုပ်ပြီးတင်သွားမှာဒါက WordPress ရဲ့ဒီ official contributor တွေအနေနဲ့ဉာဏ်လောက်လေးရှိတဲ့ဥစားဒီ workshop ဆိုနော်အဲ workshop တွေကနေပြီးတော့ဟိုဘယ်လိုပြောမလဲအကောင်းတဲ့စနစ်ကျအစီအစဉ်ပေးထားတဲ့ပုံစံမျိုးပေါ့အဲပုံစံမျိုးဖြစ်တဲ့အတွက်ကြောင့်လို့ဒီတိုင်း course ကိုလုပ်မယ်ဆိုလို့ရှိရင်တော့တော်တော်လေးအဆင်ပြေတယ်အဲ့တော့တကယ်လို့အဲ့ဒီကနေ့ကကျွန်တော်ဆက်သွယ်ထားတဲ့ platform နဲ့အဆင်မပြေခဲ့ဘူးမတင်ပြခဲ့ဘူးဆိုလို့ရှိရင်လည်းကျွန်တော်ကတော့တိကျတင်ပါမယ်ဒါကတော့ဒီ WordPress complete course လို့ပြောလို့ရတာပေါ့နော် developer တွေအတွက်တော့မဟုတ်ဘူးဒီ normal user တွေပေါ့နော် WordPress user တွေcomplete course ကိုဒီ reference ဒီ program ကို reference လုပ်ပြီးတော့သင်သွားမှာဖြစ်တဲ့ကြောင့်ဒါအရင်ဆုံးမိတ်ဆက်ပေးရအောင် Okay ကျွန်တော်ဒီဘာဒီအခုလက်ရှိကျွန်တော်သွားနေတဲ့ program ကတော့ theme development ဖြစ်တယ်ဒါကြောင့်ဒီ WordPress theme development နဲ့ပတ်သက်ပြီးတော့နည်းနည်းလေးသိအောင်လောက်လေးပေါ့ပြောပြအောင်နော်သိအောင်လောက်လေးဆိုတာဒါတွေကဟိုဒီကြောင့်လဲသဘောလောက်သာဖတ်ထားရင်တော့ကောင်းတာပေါ့နော်ဒါမဲ့ကျွန်တော်တို့ဒီဟာကိုကိုယ်တိုင်လိုက်လို့စရာတော့မလိုဘူးဘာလို့လဲဆိုတော့ကျွန်တော်အစာပိုင်းမှာပြောခဲ့တာရှိတယ် WordPress theme တစ်ခုရေးတဲ့အခါမှာကျွန်တော်တို့က WordPress starter theme ကိုသုံးပြီးတော့ရေးမယ် underscore ပေါ့နော်ဒီ WordPress ရဲ့ company ဖြစ်တဲ့ automatic company က developer တွေစုပြီးတော့စီစဉ်ပေးထားတဲ့ underscore.me အဲ့ဒီက starter theme ကိုသုံးပြီးရေးမှဖြစ်တဲ့ကြောင့်လို့အဲ့ဒီ theme မှာအကုန်လုံး perfect ဖြစ်အောင်ပါပီးသားဖြစ်တယ်အဲ့လိုပါပီးသားဖြစ်တဲ့ကြောင့်လို့ဒါတွေကမသိရင်လည်းကိစ္စတော့မရှိဘူးလို့ပြောလို့ရတယ်ပေါ့နော်ဘာပြဿနာမရှိပါဘူးအဲ့မဲ့တိအောင်ဖတ်ကြည့်ထားရတာပိုကောင်းတာပေါ့ဒီမှာ theme development နဲ့ပတ်သက်ပြီး Okay အဲ့မှာမှာဒီ WordPress မှာကျွန်တော်တို့သုံးထားတဲ့ code တွေပေါ့နော် function ဆို host ဆို action တို့ဒါတွေကို method တို့ပေါ့နော်ဒါတွေသိကျင်တဲ့ဆိုလို့ရှိရင်တော့ဒီ WordPress code reference ကနေသွားပြီးတော့ကိုယ့်ကိုလေ့လာကြည့်လို့ရတယ်ဒါကကိုယ်ပိုင်ရေးကိုယ်ပိုင်တင်းတစ်ခုကုတ်တော့မှာဆိုလို့ရှိရင်ဒီဟာတွေကအရင်အသုံးဝင်ပါတာအသုံးဝင်တာဆိုတာသူ့ဒီ reference ထဲမှာအကုန်လုံးအပြည့်စုံရှိရယ်အဲ့တော့ကိုယ်လိုချင်တဲ့ဟာကိုရှာကြည့်အောင်မယ်ဒီ search bar ကနေရှာကြည့်လိုက်အောင်ပဲပေါ့နော်ရှာပြီးတော့ကိုယ်လိုချင်တဲ့ဟာအကုန်လုံးစိတ်ရိုက်လုပ်လိုက်ရတာပေါ့နော်အကုန်လုံးဒီထဲမှာပြည့်ပြည့်စုံစုံရှိတယ်တိတော့ဒီဟာတွေကိုကြည့်ပြီးတော့ကိုယ်ကထပ်ဖြည့်ပြီးတော့ရေးချင်တာဆိုလို့ရှိရင်လည်းကိုယ် idea လေးနဲ့ကိုယ်လုပ်သွားလို့ရတာပေါ့ Okay ဒီဘက်မှာတော့ဒီဟာတွေကိုကျွန်တော်သုံးမပြဘူးမပြဘဲနဲ့ကျွန်တော်ပဲဒီတိုင်းပဲအလွယ်ပေါ့နော်အလွယ်လွယ်လဲလွယ်မယ်ပြုလို့ရှိရင်နည်းနည်းလေးဟိုကျွန်တော်တို့ဟိုဒီကိုယ်ပိုင် website ဒီမှာကိုယ်ပိုင်ဟာလေးနဲ့သုံးနိုင်တဲ့အနေအထားမျိုးတော့ဒီကျွန်တော်ဥဆောင်ရေးပြအောင်ဖြစ်တဲ့ကြောင်လို့ဒီဘိုင်းမျိုးတော့ကျွန်တော်လာမှာတော့မဟုတ်ဘူးလာမှာမဟုတ်ဆိုကျွန်တော်ကကျွန်တော်တည်ထားပြီးသားဟာပဲသုံးပြီးရေးမှာပေါ့နော်ဒီထဲမှာပါပြီးသားဟာတွေပဲသုံးပြီးရေးမှာအဲ့တော့ကျွန်တော်ရေးသွားတဲ့ခုနောက်ပိုင်းမှာကျွန်တော်ရေးသွားတဲ့အပိုင်းလေးထဲမှာဘယ်ဟာကဘယ်ကလာလဲဆိုတာသိချင်တယ်ဆိုလို့ရှိရင်ဒီကိုပဲကျွန်တော် reference လုပ်ပြီးပြန်ဖတ်တဲ့ကြောင်လို့ဒီကိုလာရှာကြည့်လိုက်ရင်သိသားပါတယ်ဒါပြင်တခြား feature တွေပါလေကိုကလိုချင်တယ်ဆိုလို့ရှိရင်လည်းဒီနေရာလေးတော့မမေ့ပါနဲ့ဒီနေရာမှာလာရှာကြည့်ပါဒီနေရာလာရှာကြည့်လို့မှဟိုဘယ်လိုလဲအရင်လမ်းပြောင်းနေရဆုံးမှာပဲဒါကျွန်တော်လာမေးလိုက်ပါနော်ကျွန်တော်လာမေးလို့ရှိကျွန်တော်တတ်နိုင်သလောက်ပေါ့ကျွန်တော်လည်း everything ပေါ့နော်အရာရာ perfect ဖြစ်နေတဲ့သူမျိုးတော့မဟုတ်ဘူးဒီတိုင်းလေ့လာရင်းနဲ့ဒီတိုင်းရေးနေတဲ့သူတယောက်ဆိုတော့ကျွန်တော်တွေ့ဘူးကြုံဘူးများနေနဲ့နိုင်ရှင်ပြီးတော့ချင်းပြီးတော့ပေါ့နော်လာမေးရဆိုလို့ရှိရင်တော့ကျွန်တော်တတ်နိုင်သလောက်ဖြည့်ပြီးမှာပေါ့နော် Okay ထားလိုက်တော့အဲ့ဒါဆိုလို့ရှိရင်ဒီမှာအရင်ဆုံးကျွန်တော်တို့ဒီ thing တစ်ခုပဲအနာတမီပေါ့နော်အနာတမီကိုအရင်စပြောမယ်သူကအဲ
โอเคตัวที่มาเปล่าล่ะโอเคอนาคตพี่ก็ตีนป่ะเนาะตีนเนี่ยอนาคตตีนอนาคตเนี่ยไปทางมาบาแล้วสมมุติว่าที่ WordPress ซีมีสแตนดาร์ดมาบาแล้วป่ะเนาะแล้วถ้าได้ป่ะเนาะที่ตีน development standards อาจารย์ก็บอกเกี่ยวกับอนาคตพี่อินซาร์ทเปล่าเนาะไปเอายาวอะไรโอเคมาอนาคตพี่ก็ตีนป่ะเนาะตีนอนาคตพี่ตัวที่ก็บอกเกี่ยวกับบาแล้วสมมุติว่าที่ WordPress ซีมีชื่อในเนี่ยป่ะเนาะwp content themes အဲ့ဒီထဲမှာရှိတယ်ဆိုတာပဲအဓိကပြောချင်တာပါဒါမဲ့ဒါကြီးလဲမသိရင်ဖြစ်လာဆိုဖြစ်ပါတယ်ဟောလို့ဆိုတော့ကျွန်တော်တို့ဟိုခုနက anacrosa နေပဲ generate ထားတဲ့ starter scene ကို upload လုပ်ထားတယ်သူကအဲ့ဒီနေရာကိုရောက်သွားမှာ auto အဲ့တော့ဒါကမသိထားလို့ရှိရင်လည်းသူကဆိုရောက်သွားဖြစ်တဲ့ကြောင့်မလို့သိတဲ့ပူစရာမလို့ဒါမဲ့သိထားရင်ပူကောင်းတဲ့ကြောင့်ပြောရတာပါနော်အဲ wordpress theme ကဘယ်ထဲမှာရှိတယ်ဆိုလို့ရှိရင်ဒီ wordpress ကတိုင်ယာထရီထဲမှာဆိုလို့ရှိရင်နော် wp content themes အဲ့ထဲမှာကျွန်တော်တို့ရေးလိုက်တဲ့ theme တွေရောက်သွားမှာကျွန်တော်တို့ upload နေတဲ့ theme တွေရောက်သွားမှာသို့မဟုတ်ကျွန်တော်တို့ install လိုက်တဲ့ theme တွေရောက်သွားမှာ okay ဒါ anatomy ပေါ့နော်အလွယ်ဆုံးဟိုဒီတိုင်းပဲခြုံငုံပြီးတော့ပြောပြလိုက်တာမျိုးပေါ့နော်ပြီးတော့ child theme တွေအကြောင်းပြောပြထားမှာ child theme တွေက child theme ဆိုတာလည်းအမှန်တော့ဒီ theme ခုကိုအခြေခံပြီးတော့ရေးတဲ့သဘောမျိုးပါပဲအဲ theme ရဲ့ name တွေ version တွေ description တွေ author url တွေစသဖြင့်ပေါ့အဲ့ဒါတွေပြီးတော့ licensing information တွေပေါ့အဲ့ဒါတွေကမှတ်သွားလဲဆိုလို့ရှိရင်ဒီ style ရော css တန်းပါပဲကျွန်တော်ထည့်ရကြတာများပါထည့်ရလိုက်တာများရနော်အဲ့လိုမျိုးထည့်ရပြီးတဲ့ပုံစံပေါ့ဒါက theme ခု theme ခုရဲ့ style ရော css style sheet ပေါ့နော် style sheet တန်းမှာပါမယ် standard form နောက်တစ်ခုပြောချင်တာကfunction file fashion file ကတော့ functions.php ဆိုတဲ့အထက်မှာရှိတယ်ပေါ့နော်ဒီ fashion file ကလည်းအရေးကြီးတဲ့အပိုင်းပေါ့ဟုတ်ပြီနောက်ခုကtheme ရဲ့ template file စီပေါ့နော်သူ standard ပုံစံတိုင်းရှိမှဆိုလို့ရှိရင် template file စီအကြောင်း list လုပ်ကြည့်မယ်အဲ့တော့ဒီမှာhtml css javascript php နားမလည်ဘူးဆိုရင်တော့မှပဲနည်းနည်းလေးအဲ့အကြောင်းပြောချင်တာရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီ template file စီအကြောင်းသူကိုယ်တိုင်ကပြောထားပါတယ်လို့ပြောလဲကျွန်တော်တို့ဒီ template file ရဲ့မှာ html တွေရော html documents တွေမှာ php sorry php file ရော html file ရောပါတယ်အဲ့ဒါတွေကိုကျွန်တော်တို့ကရောပြီးတော့ရေးလို့ရတယ်အဲ့ဒါလေးတော့တခုတော့သိသိချင်းတယ်အဲ့တော့ရောပြီးရေးတဲ့ပုံစံကိုကျွန်တော်တိကျနောက်တစ်ပိုင်းမှာထပ်ပြပေးမယ်เนาะတော်တော်စေတော့ဒါကြိုပြီးတော့ပြောထားတာကျွန်တော်တို့ဟိုဒီအမှန်ဆုံးရှင်ဒီ browser ထုတ်ပြတဲ့ output က html documents ဆိုထုတ်ပြတာပါဒါမဲ့ကျွန်တော်တို့အဲ့ဒီ WordPress ကနေပြီးတော့ရေးတဲ့အခါကျတော့ရှင်ကျွန်တော်တို့ PHP code တွေရော HTML code တွေရောရောပြီးတော့ plus ပြင်းအောင်ရှောက်ရေးတာပေါ့နော်ကျွန်တော်တို့ရေးတာပေါ့ဒါကအတွေ့အကြုံနဲ့လည်းဆိုင်တယ်အတွေ့အကြုံများရင်များသလိုနည်းရင်နည်းသလိုပေါ့နော်စီမံဟောင်းမှုပုံစံလေးတော့ကွာသွားလိမ့်မယ်ဒါပါတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ရေးတဲ့အခါကျရင်တော့ HTML code တွေနဲ့ဒီ PHP code တွေရောပြီးတော့ရေးတာ CSS code တွေကတော့သူကသူ style sheet file ထဲမှာ CSS file ထဲမှာရှိနေပဲนี่ JavaScript ဆိုလို့ကျင်တယ်သူတော့တိကျထားလို့လည်းရတယ်ဒါမှမဟုတ်ရှင်ကျွန်တော်တို့ footer tag တွေအနေထည့်ရတို့ header tag တွေအနေထည့်ရတို့ဒီ body tag တွေမှာထည့်ရတာတော့အစားဖြင့် HTML document ဈေးမှာညှက်ရေးလိုက်တာမျိုးတို့ပေါ့နော်အဲ့လိုမျိုးရေးလို့ရတယ်အဲဒါပေမဲ့ဒီမဖြစ်မနေရောရေးမဲ့အပိုင်းရတာဘာလဲဆိုလို့ရှင်ကျွန်တော်တို့ PHP code နဲ့ HTML code ကတော့ရောကိုရေးမှာဒီ WordPress theme ထဲမှာပေါ့နော်ရောရေးထဲမှာဖြစ်တယ်အဲ့လိုရောရေးထဲမှာဖြစ်တဲ့အကြောင်းလို့ဒီ code တွေရောရေးတဲ့အခါကျရင်ဘယ်လိုပုံစံရေးသလဲပြီးရင်theme development မှာဖြစ်မနေတိဖို့လို့တဲ့ loop တွေပေါ့နော် and လို့ while လို့ပြီးလို့ရှိရင် loop if ဆိုစသဖြင့်ပေါ့ဒါလည်းနောက်ပိုင်းကြုံရင်ကြုံလို့ပြောပြသွားမယ်ဂျာနာမှာနောက်မှာပြောပြစရာရှိရောနော်ဒါတော့အဲ့လိုမျိုးတွေအဲ့ဒါတွေကဘယ်ထဲမှာထည့်ရလဲဆိုရင်ဒီကျွန်တော်တို့ဒီ browser ကထုတ်ပြမဲ့ html document တွေမှာဒီ php ကို render လုပ်ဖို့အတွက်ဂျာနဲ့ညံ့ညံ့ညံ့ပြီးရေးချောက်ရတဲ့ပုံစံမျိုးတွေပေါ့နော်အဲ့လိုပုံစံမျိုးနဲ့သွားမှာအဲ့တော့ရောရေးတော့ဘူးမကြောက်ပါနဲ့ပြီးတော့ရှုပ်လည်းမရှုပ်ပါနဲ့တချို့ဒီကျွန်တော်တို့ရဲ့ senior တွေပေါ့နော် senior developer တွေရှိရသူတို့ဆိုလို့ရှိရင် WordPress ကိုမကြိုက်ရအောင်။ဘာကြောင့်မကြိုက်လဲဆိုတော့ WordPress ကဟိုခရောစီကံအမဲ့ဆုံးပုံစံဖြစ်နေတာပေါ့နော်။ဒီရောစီကံမဲ့တယ်အမဲ့တယ်ဆိုတာသူကသူလှုပ်ရှင်တာလုပ်နေတဲ့ပုံစံဖြစ်နေ။အဲ့တော့ဟိုတကယ်တချို့ဆရာတွေကတော့မကြိုက်ဘူး WordPress ကိုဖြစ်တယ်လို့ရေးတယ်ဆိုပြီးတော့ပြောကြတယ်ပေါ့နော်။ဒါမဲ့အဲ့လိုပဲလို့တော့မမြင်ပါဘူးကျွန်တော်အမြင်ပေါ့နော်။ကျွန်တော်အမြင်ကြတော့လှုပ်လှုပ်ရှင်တာလှုပ်ခွင့်ရတယ်လို့ပဲမြင်ပါတယ်။အဲအကြောင်းလို့ပဲကျွန်တော်ဒီ WordPress တွေတော်တော်သဘောကျတယ်ဗောနော်အဲကိုလုံတိုင်းဖြစ်နေတာဟုတ်လားအဲအကြောင်းလို့โอเคထားပါအဲဒီတော့ကျွန်တော်ဒီ template file စီဟိုသူ standard ဗောနော်
စမ်းတဲ့အတိုင်းကြည့်မယ်ဆိုလို့ရှိရင်ဘာရှိမယ်ဆိုလို့ရှိရင် style ရော css ရှိမယ် rtl rtl right to left right to left ကဘယ်နေရာမှာသုံးလဲဆိုတော့အဓိကတော့ local loop တက်သုံးတာပါဥပမာအာurdu စာမျိုးပေါ့နော်ကလားစာပေါ့လို့ပြောရရင်တော့အဲ့လိုစာမျိုးဆို sorry ကလားလို့ပြောလို့တိတ်ကမကောင်းဘူးပေါ့နော်ဒါပေမဲ့ကျွန်တော်လည်းအဲ့လိုပဲပြောရတာဆိုတော့ urdu စာပေါ့အဲအဲ့လိုပြောလားမသိဘူးဒါဒီ RB စာလား Urdu စာလားမသိဘူးခေါ်တော့အဲ့တော့အဲ့လိုစာမျိုးဆိုလို့ရှိရင်သူကဒီ right ကနေ left ညာဘက်ကနေဘယ်ဘက်ကိုသွားတာကျွန်တော်တို့ဒီတမန်စာအင်္ဂလိပ်စာမြန်မာစာရေးရစာပါတော့အဲ့လိုရှိရင်ဘယ်ဘက်ကနေညာဘက်ကိုသွားတာပဲသူတို့အဲ့ဒီလိုမျိုးဟိုကလားစာတွေကြတော့ညာကနေဘယ်ကိုရေးတာအဲ့လိုဘောင်းမြန်ရေးလိုက်တယ်ပေါ့ကျွန်တော်တို့မြင်နေဆိုဘောင်းမြန်သူတို့မြင်နေတော့အတက်ပေါ့အဲ့လိုမျိုးရေးရအဲ့လိုဟာမျိုးတက်ဆိုလို့ရှိရင်လည်းကျွန်တော်တို့ CSS ကတည်တံ့ပြန်ပြီးတော့ရေးပြရတာမျိုးရှိတယ်အဲ့လိုမျိုး rtl c.css နဲ့ကျွန်တော်တို့ရေးပြရတယ်ပေါ့ဒါကတော့ဟို standard အတိုင်းဆိုလို့ရှိရင်ထည့်ရေးပြရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီကျွန်တော်တို့ကော့ကိုရေးသုံးတဲ့ style ရဲ့မှာတော့ဟိုကျွန်တော်တို့ theme store ကို publish လုပ်မှာမဟုတ်ဘူးဆိုရင်ပေါ့နော်မလို့ဘူးဆိုလို့ရှိရင်တော့ထည့်ရေးစရာလည်းမလိုပါဘူးရေးရင်ရေးမရေးရင်နေပေါ့ဟိုဘက် generator ရဲ့ file ထဲမှာတော့ပါလာပါလိမ့်မယ်အဲ့တိုင်းထားခဲ့လိုက်လည်းဘာမှမဖြစ်ပါဘူးကျွန်တော်တို့ကအဲ့လိုဟိုစာပြောင်းပြန်ရေးတွေမရေးတော့ဘူးနောက်တစ်ခုကအာ index.php ဒါကတော့ကျွန်တော်တို့ဒီ main index ပါပဲအဲ main template ပေါ့နော်အဲ့ဒါကတော့မဖြစ်မနေလိုတယ်နောက်တစ်ခုက commentcommentsobjective ကျွန်တော်တို့မသုံးဘူးအဲ့ commentsobjective ဘာလို့ဆို WordPress မှာအဲ့ spam attack လောက်ခံတာတအားအော်တော့ဟုတ်ကောင်းတယ်ပြီးတော့လည်းဒီ WordPress ရဲ့ comment system ကအဲ့ spam product လုံနိုင်တော့တဲ့အနေအထားမျိုးကျွန်တော်အနေနဲ့အားမရဘူးကောနော်အဲ့ click ချင်း click လို့ရတဲ့သဘောမျိုးဖြစ်နေတယ်အဲ့တော့အဲ့ comment ကိုမသုံးချင်ဘူးကောနော်ဒါပေမဲ့ commentsobjective ရာရှိရမှာတကယ်လို့အဲ့ WordPress comment system ကိုမသုံးချင်ဘူးဆိုလို့ရှိရင်အဲ့နေရာမှာ Redis တို့လိုဟာမျိုးအဲနောက်တစ်ခုကအဲဒီ Facebook ဆိုလို့ရှိရင်သူ official အဲ command plugin ရှိတယ်။ဘာလို့လဲဆိုတော့ဒီကျွန်တော်တို့ဒီ Facebook developer website ကနေသွားပြီးတော့ generate လုပ်လို့ရတဲ့ code ပေါ့နော်။အဲ့ code ကိုလာထည့်လိုက်လို့ရတယ်။ဒါမျိုးပေါ့။အဲ့လိုဟာမျိုးကျွန်တော်တို့ integrate လုပ်ပြီးသုံးလို့ရတာရှိတယ်။ social integrate လုပ်တဲ့ method မျိုးပေါ့နော်။အဲ့လိုမျိုးသုံးပြီးတော့သုံးလို့ရရှိတယ်။ command.php ရလည်းလိုတယ်။နောက်က front page front page ဆိုတာကစင်းအတွက်တချို့ landing website တို့business website ပေါ့နော် landing website တို့အဲဒီ portfolio လို့မှာဆိုလို့ရှိရင်တော့ဒါ front page ဆိုတာဒီကျွန်တော်တို့ရဲ့ဒီ post loop တော့ဘယ်လိုပြောမလဲဒီ post တွေရဲ့ latest post တွေပေါ့နော်အဲ့ဒါကိုထုတ်ပြပါမယ်ねသူကဒီ data page ကိုရှေ့ရန်ထုတ်ပြတာမျိုးရှိတယ်အဲ့ဒါမျိုး front page လို့ခေါ်တယ်ပေါ့နော်အဲ့လို page အဲရှေ့ဆုံးမှာမြင်ရမယ်ဒါအဲ့ဆိုဘယ်လိုပြောမလဲ home page လို့ဟာပြောပေါ့နော်အဲ့လိုမျိုး page template လို့ရတယ်နောက်က home.php လို့ရတယ်အခုနောက်ပိုင်းတော့ဒီ home.php သိပ်မသုံးကြတော့ပါဘူး။ဟိုဘက်ကျွန်တော်ယူထားတဲ့ theme ဆိုရင်တော့အဲ home.php ပါမလား။တကယ်လို့အဲ့လိုမျိုးဟို page တွေပါနေသုံးမှာဆိုတော့ home.php ကတည်တံ့ထည့်ရေးတာပေါ့နော်။ static front page ပုံစံမျိုးပေါ့။အဲဥမာဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ခုနကလိုမျိုးအဲ page ကိုကျွန်တော်တို့ဒီ WordPress က render လုပ်ထားတဲ့ site နေနဲ့မဟုတ်ဘဲနဲ့တိကျဟို front page ပုံစံ static page ပေါ့နော် static page ပုံစံရေးချခြင်းနဲ့ဆိုလို့ရှိရင်တော့ဒါ home.php ကိုသုံးလို့ရေးလို့ရတယ်ဒါအလွယ်ပေါ့နော်အာနောက်တစ်ခုက single.php အဲ single.php ကတော့ကျွန်တော်တို့ single post ပေါ့နော်ကျွန်တော်တို့ခု WordPress post ကိုဝင်ဖတ်လိုက်ရဆိုလို့ရှိရင်အဲ post ကိုထုတ်ပြပေးမဲ့ template အဲ template ကတော့ single.php နဲ့ထည့်ရေးအဲ့နောက်ခုက single post type php ဆိုတာရှိသေးတယ်ဒီ single.php နဲ့ချိန်အသဘောချင်းဆင်တာပေါ့နော်သဘောချင်းဆင်မယ်သူက WordPress မှာက custom post type တွေအများကြီးရှိတယ်အဲ့ post type မျိုးစားပေါ့နော် post မျိုးစားတချို့ဆို video post type ရှိတယ် gallery post type ရှိတယ်စသဖြင့်ပေါ့နော်အဲ့လိုမျိုး post type အဲ့အတွက်အဲဒါတိကျထားပြီးတော့teacher template ပုံစံရေးခြင်းနဲ့ဆိုလို့ရှိရင်ဒါ single post type php နဲ့သွားလို့ရတယ်။အဲ့မှာ post type ဆိုတဲ့နေရာမှာကြိုက်တာထည့်လို့ရတယ်ပေါ့ single နောက်မှာ video တို့ gallery တို့စသဖြင့်ကိုယ့်ဘောအဆင်ပြေထည့်ပေါ့။ custom post type တွေကတော့ကိုယ့် theme ကိုကြိုက်လို့တတ်မှတ်ပေးလို့ရတယ်။အဲဒီနေရာမှာကျွန်တော်တို့ကတော့ဒီအိုင်းအခြေခံလိုလိုပဲသုံးမှာဖြစ်တဲ့ကြောင့်လို့ဒါမှန်ပဲဖြစ်တဲ့ကြောင့်လို့ဒီတိုင်း WordPress ရဲ့ feature အတိုင်း use single post type နဲ့သုံးချသွားလိုက်လို့ရတာပေါ့နော် normal post type နဲ့သုံးသွားလို့ရတယ်။အဲ custom post type တွေကိုတော့ကျွန်တော်တရားသင်တန်းတစ်ခုအနေနဲ့သင်ပါပါအဲဥပမာ e-commerce လို့ e-commerce website လို့ဟာမျိုးပေါ့နော်
အဲ့လိုမျိုးနောက်တစ်ခုကဘာရှိမလဲဆိုလို့ရှိရင် media website တွေဥပမာ artist တွေပေါ့နော် artist တွေတို့လိုရတဲ့ website တွေအဲ့လိုမျိုးဆိုလို့ရှိရင်တော့ကျွန်တော်တို့ custom post တွေရေးပြီးပို့တော့လိုတယ်အဲ့ဒါတွေကအစ်တာတွေကတော့သွားသုံးလို့မရဘူးအချွင်းချက်ပေါ့နော်တခြားဟာတွေမှာသုံးလို့ရတယ်ထားပါတော့အဲ့လိုဟာမျိုးကျတော့ advance ဖြစ်သွားပြီဆိုတော့ထားလိုက်တော့မှအပောင်းတိတ်ရှင်းမပြတော့ဘူးပေါ့နော်အဲ့နောက်က page.php ဒါ page.php ကိုလည်းဟို single page .php လို့လည်းချုပ်ပါသုံးတယ်ပေါ့နော်ဒီတိုင်း page.php လို့လည်းသုံးတယ်သုံးလို့ရပါတယ်အဲ့ဒါတော့ကျွန်တော်တို့ဒီ WordPress မှာ page တွေပါလေလုံးသုံးမှတ်လို့ရှိရင်ထုတ်ပြမှာ template ပေါ့အဲ့ template ကဒါ page.php နဲ့လက်ထိုင်တယ်နောက်က category တော့ php ကျွန်တော်က category like list လုပ်မှတ်လို့ရှိရင်တော့ category template လို့တယ်အဲ့ဒါ category template ကိုကြတော့ဒီ category.php ကနေပြီးတော့ရေးပေးရတယ်နောက်ကတက်ဆောင်နာမည်တို့ author တို့ date တို့ archive တို့ဒါတွေကရှင်းပြစရာမလိုတော့ပါဘူးအခုလိုဒီ WordPress ကိုသုံးရစေဆိုနားလည်ပါပါတက်ဆောင်နာမည်ဆိုတက်ဆောင်နာမည်ပေါ့ author ဆို author ပေါ့အဲ့ဒါမျိုးစသဖြင့်ပေါ့အဲ့ portfolio website ရေးမှတ်သူတွေဆိုလို့ရှိရင်တော့ဒီအပိုင်းလေးတွေကိုကျွန်တော်တို့ဟို site ပြီးတော့ရေးတင်တာပေါ့နော်အဒီတိုင်း normal တာမန် website ဆိုရှင်တော့မလိုပါဘူးဟောတာမန် blogging site ဆိုရင်တော့မလိုပါဘူးဒါတွေကဒီတိုင်းမသိချင်အောင်ဆောင်းမေးထားခဲ့ပြလိုက်ရတယ်ကျွန်တော်ကဒီမှာမေးထားခဲ့လိုက်မှာကျွန်တော်အဲ့လောက်ထိသိပြီးတော့ဥစ္စာမလိုဘူးပေါ့နော်ဟော portfolio website လို့မှမလိုတဲ့ကြောင့်ပေါ့အဲ့နောက်ကအာ SaaS to attachment လို့နောက်က image တို့အဲ့ဒီမှာဒီ SaaS shop PHP ကလည်းအမ်နည်းနည်းလေးတော့သတိထားဖို့လိုတယ်เนาะဘာဖြစ်လို့လဲဆိုတော့ဒီ SaaS shop PHP ရမှာကျွန်တော်တို့ရေးတဲ့ပုံစံကဘယ်လိုမှမလဲဟို security ဘိုင်းပေါ့เนาะတရားခံတယ်ဘူးမရှိဘူးဆိုလို့ရှိရင်အဲ့ဒါဘာသာလည်းဖြစ်သွားနိုင်ခြင်းများတယ်ပေါ့အဲ့ SaaS shop PHP ကဒါပါအဲ့တော့မသုံးရင်လည်းမသုံးဘူးမနော်တကယ်လို့သုံးမှဆိုလို့ရှိရင်လည်းသူ default ပါတာအတိုင်းပဲအဲ့တိုင်းလေးမျောသုံးလိုက်တာပုံပြီးအဆင်ပြေတယ်ကျွန်တော်တို့ CSS sign လေးနဲ့ပါသွားပြီးညောင်းပြလိုက်တာတော့ရင်ဘာမှလို့ဆရာမလို့ပါဦးဒီကောင်တကယ်လို့အဲ့မှာဘာနာရေးပဲဖြစ်တယ်ဆိုလို့ရှိရင်လည်းဒါ WordPress ကိုလည်းညှို့ထုတ်လို့ရပါတယ် WordPress ကဘာနာရေးပဲဖြစ်တယ်အခုရောက်မဟုတ်ဘူးဆိုတာမျိုးပေါ့လေနော်အဲ့ဒီမှာ archive.php ရှိမယ် archive.php ကျတော့ php ကျတော့ကျွန်တော်တို့ဒီ post loop နဲ့post loop ကကျွန်တော် latest post နဲ့တွဲပြီးတော့ relate ဖြစ်နေတယ်အဲ့ဒီ archive.php တို့ category.php တို့အဲ့ကောင်တွေကိုကျွန်တော်တို့ဘယ်ကနေလှမ်းပြီးထိန်းလို့ရဆိုလို့ရှိရင် context.php ဆိုပြီးတော့ template ပါတဲ့ extension လုပ်ပြီးထိန်းလိုက်လို့ရတယ်။အဲ့တော့ဒီထဲမှာရှိတဲ့ခုနကဟိုကျွန်တော်တို့ index.php ရဲ့နောက်ခုကဒီ archive.php ရဲ့အဲပြီးရင် categories.php ရဲ့အဲ့ကောင်တွေသုံးခုစလုံးကိုကျွန်တော်တို့ဟိုဘယ်လိုပြောမလဲအဲ့ကောင်တွေသုံးခုလုံးကပါ post loop ပေါ့နော်post loop လို့ကျွန်တော်တို့ခေါ်ကြတော့အဲ post loop ကိုကျွန်တော်တို့ဘယ်အလန့်ထိန်းလို့ရလဲဆိုလို့ရှိရင် context.php ဆိုပြီး file လေးတစ်ခုလေးရေးပြီးတော့အဲ့တစ်ခုလေးရတယ်သုံးခုစလုံးအလန့်ထိန်းလိုက်လို့ရတယ်အဲ့လိုမျိုးအလွယ်တကူဖြစ်နိုင်ဖို့အတွက်လည်းဒါကျွန်တော်တို့အခုသုံးမဲ့ starter theme မှာတော့ဖန်ပြီးသားပါတော့တိတ်ပူစီရတာမလို့ဘူးပေါ့နော်အဲ့မှာသုံးတဲ့ခါကျရင်ကျွန်တော်ထပ်ပြီးပြောပြသွားမယ်ဘယ်ကနေဘယ်လိုသုံးသွားဆိုတာမျိုးပေါ့ okay နောက်က image.php ဒါကျွန်တော်တို့ဟိုတခြားခုနကပြောသလိုမျိုးပေါ့နော်တခြား website တွေပါတယ်အတွက်ဆိုရှင်တော့လိုပါလိမ့်မယ်အဲတခြား website type တွေတောင်ကဟို custom post site တွေအတွက် support လုပ်ပြီးရေးရမှာဆိုရင်တော့ဒီကသွားပြီး modify လုပ်ဖို့လိုပါလိမ့်မယ်တကယ်တမ်းဟိုသာမန်သုံးဖို့ဆိုရင်တော့ဒီတိုင်းပဲထားလိုက်ပေါ့သွားကြည့်စရာမလိုပါဘူးသူကဆိုနောက်မှရေးသုံးတဲ့ခါကျရင်ဥပမာ image ရဲ့ dimension တွေပါတယ်လို့ရှင်တော့ကျွန်တော် CSS ကနေလှန်ထိန်ချသွားလို့ရတာအဲ့တော့အဲ့ဒါအသိပူစရာမလိုဘူးဒီမှာသူကပါဆို action တွေအတွက်ဒီ image.php ကိုသုံးတော့ပါเนาะဥပမာဒီ image ကို click လိုက်တဲ့ခါကျရင်ဘယ်လိုပုံစံပေါ်မလဲပါတယ်ဒါတွေကိုသွားပြီးတွေ့ကြည့်နေဆိုလို့ရှင်တော့ဒီတည်းကသွားပြီးရေးလို့ရတာပေါ့နောက်က404ပေါ့เนาะအဲ့ဒါတော့ post တွေပါတယ်ရှာမတွေ့ဘူးပါညာဆိုလို့ရှင်အဲ့ not found ဆိုပြီးထုတ်ပြဖို့အတွက်သုံးတဲ့ template ပေါ့အဲ့ template ကတော့ကိုရေးရင်လည်းရေးမရေးရင်လည်းမြင်းနေပေါ့ကျွန်တော်ဆိုတော့အကုန်လုံးဖြတ်ချပြီးတော့ not found လို့ပဲရေးထားလိုက်တယ်အဲ့ပြီးတော့ဆက်ဆက်သွားပဲရှုပ်အရှုပ်ရှင်းခင်းတယ်လေနော်တကယ်လို့အဲ့နေရာမှာ design ထားတာလေးနဲ့ပါညာသားကရေးရင်လည်းဆိုရင်ရေးပေါ့ကိုယ်ကိုစိတ်ကြိုက်ပေါ့ okay ဒါကတော့ဒီ template ကဖိုင်အကြောင်းကိုရှင်းပြတာပါအဲ့တော့ဒါရေးအကုန်လုံးကိုယ်တိုင်ရေးမလားဆိုတော့အကူရဖန်နီးမလားဆိုအောင်ဖန်နီးပါဦးပြင်စီရည်ပေါ့နော်အာကိုရဖန်နီးလို့လည်းရတယ်ဘာမှမခက်ဘူးခုနကသူပြောခဲ့တဲ့ဟို code reference လေးတွေရှိရဒီမှာဆိုလို့ချင်းအဲ code reference လေးတုံးပြီးတော့ကျွန်တော်တို့ live ပြီးတော့တခုချင်းဒီ live ရေးလိုက်လို့ရတယ်ပြင်လို့ရှိရင်တော့ဒါမှမဟုတ်အချိန်ရတယ်ဆိုရင်ပေါ့နော်ကိုယ့်ကို live ရေးနေ live ပြီးတော့တခုချင်း live ပြီးတော့ဖန်နီးပြီးတော့တုံးကြည့်ရပို့ပြီးတော့ကောင်းတယ်အတွေ့အကြုံရတာပေါ့နော်ကျွန်တော်ကျတော့အဲ့လိုမျိုးလုပ်ခဲ့ဘူးလေလုပ်ခဲ့ဘူးခုနောက်ပိုင်းကျတော့အဲ့လောက်ကြီး
င်မမခံတော့အရှုပ်မခံတော့ဟိုဘက်အဲဒီနေရာပေါ့နော် underscores ကနေပြီးတော့ဒီမှာတစ်ခါတော့ပြလိုက်ပါနော်အဲဒီကဟမ် scores ကို blue ပေါင်းလာမသိဘူးမသိဘူးမေးပါလိုက်လိုပဲရေးလိုက်တယ်မှာမှားတာမှားတာမသိဘူးနော် underscore google ခောက်ကြရတော့ဟုတ်တယ်လားမှားတယ်โอเคဒီမှာအဲ့ underscore ဆိုအမီကနေသွားပြီးတော့ကျွန်တော် generate လုပ်လိုက်မှာ starter theme generate လုပ်မှာဆိုလို့ရှိရင်ဒီမှာသူပါရမယ် standard template file တွေအကုန်လုံးပါပြီးသွားပြီအဲ့တော့အယုံနောက်ခံပြီးတော့လှုပ်ရှုပ်ခံပြီးအဲ့ဖန်နေမနေတော့ဘူးအလွယ်ပဲတုံးလိုက်တော့မှာပြီးရင်ကျန်လို့လည်းကိုကသွားပြီးလုပ်လို့ရပါဘောနော်โอเคဒီမှာ underscore ကြောင်းနည်းနည်းပြောပြပါမယ် underscore ဆိုတာကဒီ automatic ပေါ့နော် automatic ဆိုတာဒီ WordPress ကWordPress ကိုပိုင်တဲ့ company ပေါ့အဲ့ company က developer တွေပေါ့နော်ဒီလူတွေပေါ့ဒီ value တွေပေါ့သူတို့တွေကဖန်တီးထားတဲ့စနစ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ဟို WordPress theme တစ်ခုရေးမယ်ဆိုလို့ရှိရင်အဲ့ theme ရေးဖို့အတွက်ခုနကကျွန်တော်ရှင်းပြခဲ့တဲ့ load app file တွေကိုသူအကုန်လုံးဂျန်ရေးလုပ်ပြီးတော့ထည့်ပေးမယ်ပြီးလို့ရှိရင်တခြား load app တွေအစီအပြေ3အပြေ3ရာလေးရှိရင်အဲ့ဒါကိုထည့်ပေးမယ်ပေါ့အဲ့လိုလုပ်ပေးတဲ့ theme file ပြီးလို့ရှိရင်ကို name နဲ့ကို generate လုပ်ပေးရပါတော့အဲ့လိုလုပ်လို့ရတဲ့ဒါ website ပေါ့အဲ့တော့ဒီနေရာမှာကျွန်တော်ကိုယ်အတွက် starter theme တစ်ခုဘယ်လိုဖန်နေမလဲပေါ့နော်အဲ့လွယ်လွယ်လေးပါပဲကိုဖန်နေတဲ့ theme name ကိုဒီမှာရိုက်လိုက်ရိုက်လို့ရှိရင် generate လုပ်လိုက်တိုင်းတော့ generate လုပ်ထုတ်ပေးသွားမှာပဲဒီမှာ advanced option တွေရှိသေးတယ်အဲ့မှာ theme slug theme slug ဆိုတာက theme dot domain name ပေါ့နော် theme slug ဆိုတာဟိုမှာ theme မှာနာမည်တစ်ခုပေးထားပြီးတော့ဒီ theme slug နေရာမှာတစ်ခုပေးလိုက်လို့ရတယ်ဒါမျိုးပေါ့အဲနောက်တစ်ခုက author ကိုရေးတဲ့သူနာမည်ပေါ့နော် theme theme developer နာမည်ပြီးရင်အဲ့ theme developer website url ပြီးရင် description ဒါစသဖြင့်ဒါကိုယ်ကိုရင်းနာရေးလို့ရတယ်နောက်ခုက row comma file plate ထည့်ကျင်လဲရတယ် sassy face ဆိုတာထည့်ကျင်လဲရတယ် sassy face ဆိုတာ sass ပေါ့နော်အဲ့ဒါအတွက်အဆင်ပြေပြီးသုံးနိုင်အောင်လို့စီစဉ်ပေးထားတာမျိုးပေါ့နော်အဲ့ဒါမျိုးဆိုရင်လက်စင်ပြေတော့လုပ်လို့လဲရတယ်ခထားပါအဲ့ဒါ close ဆိုကျွန်တော် theme ခု create လုပ်လိုက်ပါပေါ့နော်အဲ့တော့ကျွန်တော် theme name ကိုဟာ language ဆိုရယ်ကိုယ့်ကိုအဆင်ပြေတာပေးချင်တာပေးပါနော်ကျွန်တော်ကတော့lovely မြန်မာလို့ပဲပေးလိုက်မယ်အဲ့ website တွေကျွန်တော် theme ကြီးကိုစဉ်းစားနေတာရှိတယ်ဘောနော်အဲကြောင့်တော့ okay theme slug ကိုကြတော့ကျွန်တော်ဘယ်လိုပေးမလဲဆိုလို့ရှိရင်အဲ့လိုပဲပေးလိုက်တော့မယ်အဲဒီနေ့မှာ lovely mm လို့လည်းအတူတူပေးလိုက်လို့ရတယ်ဘောနော်လေးစားတော့မရှိဘူးအသံနေရာမှာတော့အခုနာမည်ပဲပေါ့နော်အပြင် other url ကကိုယ်ကိုမှ git page ဒီပိုင်းရှိဆိုရင်ထည့်ပေါ့အမြန်အစီအပြေပြီးသုံးနိုင်ပဲဆိုင်မျိုးပေါ့ကျွန်တော် git page ပဲထည့်ပါတယ်အဲ့ဒါကပတ်စံမကုန်ဝဲတဲ့အမြန်ထိမ့်သေးထားလို့ရတယ်เนาะထိမ့်သေးကသက်သာတော့ description မှာတော့ဘာညာတာကရေးရင်ရေးပေါ့ဒီမှာတော့ကျွန်တော်က visual app ပေါ့နော် boom css ကိုတုံးပါဖြစ်တဲ့ကြောင့်မလို့ဒါလေးတော့ထည့်ရေးပြီးဖို့အသင့်တယ်ပေါ့နော်ဒါ respect ထားတဲ့အနေနဲ့ထည့်ရေးပြီးတာပါဟောမကောင်းဘူးလေသူကယူသုံးပြီးရင်သူနံပါတ်ကျော်နဲ့ထည့်ပြီးလို့လာပါနော်လာတော့ထည့်လိုက်မယ်ဒီနေရာမှာသင်ရင်းကြောင်းပေါ့နော်ဘယ် feature တွေပါလဲဘာညာတာကကြွယ်ခြင်းတို့ကြွယ်လို့ရတယ်ကိစ္စမရှိဘူးကြွယ်ခြင်းလက်ကြွယ်ပေါ့အဲ့တော့အဲ့လိုကြွယ်မလေးပါဘူးဒီမှာသူဒီ theme အတွက်license device ကသူက generate လုပ်ထုတ်ပေးမှာဆိုတော့တိတ်ပူစရာမလိုဘူးအဲ့တော့ကျွန်တော်တို့ဒီမှာ generate လုပ်လိုက်တော့မှာ generate လုပ်ရင်တော့ download link ပါလာမယ်ကျွန်တော် data တွေ download ဆွဲလိုက်မှာပေါ့ lovely မြန်မာတော့ zip ဆိုတာလေးပေါ့ဒါ domain name လာတာပေါ့နော်ကျွန်တော်က save file နှိပ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာဟေး okay ဒီ program လက်လုပ်ထားတဲ့ folder ပေါ့နော်အဲ့ဒါမှာကျွန်တော် save လိုက်ဒါဆိုတော့ကျွန်တော်တို့ finalize တဲ့ theme ကရပါပြီ theme ရောက်ဆိုအဲ့ဒါ blank ကြီးပဲအဲ့တော့ကျွန်တော်တို့ရဲ့အခု local မှာစောက်ထားတဲ့wordpress site ပေါ့နော်အဲ wordpress site ထဲမှာသွားပြီး upload download လုပ်လိုက်ရတာအဲ့ဒါဆိုရင်သွားဆိုလုံးလုံးနေလိမ့်မှာပေါ့နော်ဒါမှမဟုတ်ကျွန်တော်နည်းနည်းလေးပြင်အောင်မယ်အဲ့ဒါမလုပ်ခင်ပေါ့နော်
ါလို့ဆိုတော့ကျွန်တော်က Puma CSS ကိုတုံးပါဗောနော်ဟာအဲ့တော့ CSS file လေးကိုကျွန်တော်တွားပြီးတော့ပြင်ဖို့လုပ်တယ်အဲ့တော့အခုဒါကျွန်တော်တို့ download ဆွဲလိုက်တဲ့ theme file လေးပေါ့နော်အဲ့ဒါလေးကိုကျွန်တော် extract လုပ်ချလိုက်အောင်ပါဘာမှလုပ်ခင်ပေါ့နော် okay extract လုပ်ပြီးတော့ကျွန်တော်ကတော့ VS Code တုံးတာဖြစ်တဲ့ကြောင့်လို့အဲဒီ VS Code နဲ့ဖွင့်လိုက်တယ်ပေါ့နော် Visual Studio Code နဲ့ဖွင့်လိုက်ပါအဲဒီမှာတစ်ခုတော့ရှိတယ်ဟာဘုန်းက WordPress ကကျွန်တော်တို့ဒီ PHP ရော HTML ရောရောင်းနေရောရေးထားတဲ့ခါကျတော့ error တွေတော့သူတက်လေမှာအဲ့တော့သူ error တွေပြနေမှာဒါသူကတော့ဒီ PHP standard နဲ့သူကသူတိုက်စစ်တာဆိုတော့ error ပြ error တွေမြင်မှာပေါ့နော်အဲ့တော့ခိစားမရှိဘူးအဓိကကွက်ကိုအဆင်ပြေပြေရေးနိုင်နေပြီးတာပေါ့နော် okay ဒီမှာကျွန်တော် style.css ဆိုတာရှိတယ်ဒါလေးကိုကျွန်တော်ပြင်မှာပေါ့နော်ပြင်မှာဆိုတော့ဒါသူမူလက generate လုပ်ပေးတယ်ဒါကတော့ကျွန်တော်ထည့်ပေးရဲ့ information တွေနဲ့ဒီနေ့ lovely မြန်မာပြင် author ပါ냐ပေါ့နော်အဲ့လိုအဲ test room မှာဒါဒီဟာလေးကတော့ကျွန်တော်ထားခဲ့လိုက်မှာထားခဲ့ပြီးတော့သူကဒီမှာ normalize css ကြီးနဲ့ရေးထည့်ပေးထားတာရှိတယ်အဲ့ဒါကြီးကကျွန်တော်တို့မတော်ဘူးမကြိုက်ဘူးမကြိုက်ဘူးဆိုတော့အဲ့ဒါကိုဖြုတ်ပြပို့စဉ်းစားဟာအဲ့တော့ကျွန်တော်ဘာလို့လဲဆိုတော့ဒီကျွန်တော်ကူးလိုက်မှာအကတ်လိုက်မှာပါထားဟုတ်ပြီပြီးရင်ဒီမှာသူရေးပေးထားတဲ့ css တွေအများကြီးရှိတယ်ဒါတွေကိုကျွန်တော်ဖြုတ်ထုတ်ပြမှာဘာလို့ဖြုတ်လို့လဲဆိုတော့ဒါရီအစားကျွန်တော်က Boom CSS ကိုထည့်တော့မှာအဲ့တော့ဒါတွေမလို့အဲ့ကျွန်တော်အကုန်ဖြတ်ချလိုက်မှာဖြတ်ပြီးတော့ Slack Online ဖြတ်ချပြတာပြီးတော့ခုနက generate ထားတဲ့ဟာလေးပဲကျွန်တော်ပြန်ထားလိုက်မှာ Okay ထားပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ဒီ Boom CSS ကို SASS file ပြောင်းထားတာရှိတယ်အဲ့လေးကျွန်တော် git review မှာကျွန်တော်ပြင်ပြန်တင်ပေးမှာအဲ့ file လေးကိုဒီမှာတော့ကျွန်တော်အလွယ်တကူပဲကျွန်တော်ပြောင်းထားတဲ့ဟာလေးကျွန်တော်သွားကြည့်လိုက်အောင် web root okay wp wp ရမှာ front end ဆက်မှာရှိမှာ css frameworks ဘူး okay ဒီကောင်လေးပေါ့နော်ဒါလေးကိုကျွန်တော်ခဏဒါနဲ့ဖွင့်လိုက်မယ် okayပြီးတော့ကျွန်တော်ဒါဒါဒီဟာလေးကိုကျွန်တော်ပြန်တင်ပြမယ်နော်နောက်ပိုင်းကျရင်တော့ဆရာအတိုင်းလေးပေါ့ဒါဒီ Boom CSS framework တစ်ခုလုံးကိုကျွန်တော်ကူးလာတာဟာဟို channel လုပ်ပြီးပြန်ထားတာပေါ့နော် channel လုပ်ထားတာဟာဒီပေါ့ဒါတော့ကျွန်တော် select all နဲ့ကူးလာလိုက်မယ်ကူးလာပြီးတော့ဒီထဲမှာလာပိတ်ထားလိုက်ပါနည်းနည်းတော့အဲတော့ကျွန်တော် computer နည်းနည်းဝိတ်ယောက။နှာအပြန်ခွင့်မိသွားလားမသိ။ Yeah, okay. ဆိုတော့ console server တို့လုံးလိုက်။အဲ့လိုလုံးလိုက်မယ်။လုံးပြီးတော့ချက်ကြည့်လိုက်အောင်။နှာခွင့်မိပါရှင် file size ကြီးအရင်ကြီးပါမှာလို့နော်။ Okay. အဲ့တော့ base. Okay. ပြီးရင်ကျွန်တော် control s နဲ့ save လိုက်။အဲ့ဒါဆိုလို့ရှင်တော့ဒီအပြင်စင်တဲ့ဘိုင်းပြီးသွားပြီပေါ့နော် channel ဘိုင်းတွေတော့ကျွန်တော်တို့ live ပဲပြင်မှာ live ပြင်မှာဆိုတာကဒီ theme ကိုကျွန်တော်တို့ကျွန်တော်တို့ web wordpress မှာသွားပြီးတော့ upload တင်မယ် upload တင်ပြီးတဲ့ခါကျတော့မှာပဲကျွန်တော်တို့ဟိုဒီဘိုင်းဒီဘိုင်းပြင်နေတဲ့ဘိုင်းတွေဝင်ပြင်မယ်အခုလက်ရှိဒီ boom css နဲ့ထည့်ထားတာ plain ပဲရှိသေးတယ်ကျွန်တော်တို့ပါဒီ template file တွေဘာတွေတော့မပြင်သေးဘူးအဲ့တော့ကျွန်တော်တို့ website ကြီးက plain ဖြူဖြူကြီးပဲတွားနေမှာပဲတိုင်းကြီးပဲပေါ့နော်ဘာမှအစီအစဉ်မရှိပဲနဲ့အဲ့တော့ဒီတိုင်းလေးပဲကျွန်တော်တို့တင်ကြည့်လိုက်အောင် Okay ဒါကျွန်တော်တို့ edit sorry ဒါကျွန်တော်တို့ edit လုပ်ထားပြီးသားတင်ပေါ့နော်ကျွန်တော်တို့ပြင်ဆင်ထားပြီးသားတင်အဲ့တော့ကျွန်တော်ဒီကောင် remove လုပ်လိုက်မှာဖြတ်လိုက်မှာပေါ့နော်ဖြတ်ပြီးတော့ဒါလေးကိုပြန်ပြီး compress လုပ်လိုက်မှာ save တင်နဲ့ compress လုပ်လိုက်မှာဒီ file လေးပေါ့။ yeah ဒီ file လေးကိုကျွန်တော်ခုနကကျွန်တော်ကူးစားလုပ်ထားတဲ့ site မှာပြန်တင်လိုက်။ဒါကျွန်တော် local site ပေါ့နော်။ရှူစာနေက asus လို့ရေးတာအဲ့ဒါမှားရေးလိုက်မြတ် asus ဖြစ်သွားတာ။
update on la pin plugin nam thi ba out classic editor တော့ ever date နေ okay အဲ့တော့ theme upload တင်တဲ့ဘိုင်းအရလောရအားလုံးကတည်ပြီးသားဒီမှာပါဒီမှာ theme ထဲမှာတော်ပြီး add new နေမယ်ကျွန်တော်တို့ကကျွန်တော်တို့ theme ကိုကိုယ်ပိုင် theme တော့ဖြစ်တယ်မျိုး upload ကနေနေပြီးတော့တင်ပါပေါ့အဲ့တော့ lovely မြန်မာတော့ zip နော် file okay ပြီးတော့မှ activate လုပ်လိုက်ပါတခါတမ်းပြီး activate လုပ်တာပါနော်ဒါဆိုရင်အာကျွန်တော်တို့ site ကိုချက်သွားကြည့်လိုက်မယ်အဲ့ဘာပြစင်ထားတဲ့ပုံစံလောက်ကြည့်ရအောင်နော်ဘလို playing မထွက်လာမှာအဲ့တော့ okay ဒါကျွန်တော်တို့ရဲ့ theme ကိုကျွန်တော်တို့ဒါ theme တစ်ခုပေါ့နော်ကျွန်တော်တို့နာမည်နဲ့ဒီမှာဒီနဲ့ manager နဲ့တွေ့ကြည့်မယ်ဆိုလို့ရှိရင် lovely မြန်မာဆိုတဲ့နာမည်နဲ့ပေါ့နော်ကျွန်တော်တို့ theme တစ်ခုဖန်နေလိုက်ပြီးသွားပြီကျွန်တော်တို့ theme တစ်ခုရေးပြီးသွားပြီပေါ့ထားလိုက်ပါဦးဘူရန်ရေးရတာမဟုတ်ဘူးနော်ဖြစ်ပြသွားပြီအဲ့တော့ကျွန်တော်တို့အခု create လုပ်ထားတဲ့ theme လေးတက်မှာကျွန်တော်တို့လိုချင်တဲ့ design နဲ့ပုံစံလေးကိုတော့နောက်ပိုင်းမှာကျွန်တော်တစင်ကြီးတစ်ခုချင်းလေးလိုက်ပြီးတော့ပြင်သွားပါကြပါမယ်။ Okay ဒီဘိုင်းကတော့ကျွန်တော်ဒီလောက်နဲ့ပဲရလိုက်ပါမယ်။join လိုက်ရတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်။ YouTube channel လေးကိုလည်း subscribe လုပ်ပြီးတော့ share ပေးကြပါဦး။ video လေးလည်း like ပေးကြပါဦးနော်။ဒါကတော့အခုညတောင်းတာပါ။ Okay ကျေးဇူးတင်ပါတယ်။